ကကြတော့ကျွန်တော်တို့ဒီ manual alignment ရဲ့နောက်ပြီးရဲ့ replicate existing data ဆိုပြီးနောက်ခုထပ်ပါပါလားသိပါတယ်ကျွန်တော်ဒီ manual alignment ကကြတော့ကျွန်တော် additional scan data မှာဖတ်ထားတဲ့ scan data တွေ additional scan data မှာမှာဖတ်ထားတဲ့ data တွေကိုကျွန်တော် real messenger ပဲဖြစ်ဖြစ် multiple ပဲဖြစ်ဖြစ်နောက်ခုတော့သွားပြီးတော့ပေါ့เนาะအဲဒီ manual alignment နဲ့ align လုပ်ပြီးတော့ကျွန်တော် pre operation post operation ပုံစံနဲ့ကျွန်တော်တို့ပြန်ပြီးတော့ data တွေပြန်ဖတ်လို့ရပါခင်ဗျဒီမှာဆိုလို့ရှိရင်တော့ကျွန်တော် pre operation ပေါ့เนาะ pre operation data ကိုကျွန်တော် post operation data ထည့်ထည့်ပြီးတော့ကျွန်တော် scan ဖတ်မယ်ဆိုလို့ရှိရင်ကျွန်တော်မျိုးဖြစ်သွားပါတော့ခင်ဗျဒီအရဆိုလို့ရှိရင်တော့ဒါကျွန်တော် pre operation ကို post operation data ပုံမှာထပ်ပြီးတော့ကျွန်တော် scan ဖတ်လိုက်တဲ့အတွက် pre operation data ပုံမှာပဲကျွန်တော် post operation တစ်ခါရဲ့ဖတ်လို့ရဖို့ဖြစ်သွားတာဖြစ်ပါတယ်